follow me. Do you do the related? Ming a la wing. But talking to you, marching by your me.မလီသားဝန်ရန်ကုန်စီတို့ကတော့ဟောပေါ့တေးစာတတိတန်တန်ပေါ့နော်သူကျွန်တော်ကိုအချင်းလေးပေးလိုက်တော့အချင်းလေးဆန်းတာပေါ့နော်ဟိုခုခေတ်မှာလည်းဘောလုံးပွဲတွေပါတယ်မန်ယူတို့ဒီဘောလုံးပွဲတွေကလည်းကြည့်နေတာဟိုကြည့်နေတော့1-0နဲ့နိုင်တယ်မန်လီနဲ့ရန်ကုန်ပြိုင်ရင်မန်လီသားကနိုင်သွားတယ်ပေါ့နော်ရန်ကုန်သူကရှုံးသွားဆိုအိုင်ဒီယာလေးနဲ့ဒါအမျိုးလေးလောက်လိုက်တာပါဟုတ်တယ်ဒါပြည်သက်ကလက်ခံသွားတော့ကျေးဇူးတင်ပါတယ်ဟုတ်ဟုတ်တယ်ကွန်မန်နဲ့မှာပြောရတာအနာကြီးစင်ဆိုတာမျိုးရန်ကုန်မှာမရှိဘူးပြောဆိုဟာဘယ်မှာအတင်းကြီးတွေမှာရှိတယ်ဗူတာကြီးမှာမမြင်ဘူးလားလို့အဲ့လိုမျိုးပေါ့နော်ဘယ်မှာရှိတယ်ဆိုအဲ့နားကြီးစင်မှာအဲ့ဒါကြီးတော့ comment လေးတွေတော့ပြန်ပြီးစကြတာပေါ့လေရန်ကုန်သူကချစ်ပြီးတော့မန်လေးကိုနေပြီးတော့သူလက်ထပ်ဖို့ရွေးကြတာပေါ့နော်ဘယ်မှာနေမလဲပေါ့နော်အနောက်သားရီသမီးတွေနဲ့ဆိုရွေးကြတော့နောက်ပိုင်းချစ်တဲ့လူကပဲအလျှော်ပေးပြီးတော့ရန်ကုန်သူလေးကအဲချစ်လွန်းလို့မန်လေးသားလေးကိုမန်လေးမှာနေသွားတာပေါ့ဟုတ်အဲ့ဒါလေးပေါ့ညာမင်းဆိုပေမဲ့ရှာသွေးမောကြည့်ချင်ဟုတ်ပါပြီအဲ့ဒါတော့ညီမရဲ့ကံတရားပါပဲเนาะပေါ့ဖို့လည်းမရွယ်ဘူးเนาะနာမည်ကြီးဖို့လည်းမရွယ်ပါဘူးကျွန်တော်ဝါသနာရင်းခံပြီးလှုပ်လိုက်တဲ့အတွက်ကိုစေနာမေတ္တာတွေထားလှုပ်လိုက်တာပေါ့เนาะဒါပြည့်တက်ကလက်ခံသွားတော့ပြည့်တက်ကြီးကိုအများကြီးကျေးဇူးတင်ပါတယ်ဟုတ်အဲ့ဒါကတော့ဟိုချင်းချင်းလေးပါညီမလေးတမီးလေးပေါ့เนาะညီမမဟုတ်တမီးရွယ်မြန်လို့ဆိုင်အိုင်ဒီယာပါဘူးတဲ့အဲ့ဒါလေးတမီးလှုပ်ချင်တယ်တဲ့เนาะသူကတော့ပတ်စံအများကြီးတော့မတုံခိုင်းပါဘူးပရမစုကိုဟိုနှစ်သိန်းသုံးသိန်းပေါ့เนาะပြည့်တက်ဦးကတော့အမဟုတ်ဘူးတမီးအဲ့လိုတော့ဥအနေထားနဲ့ပရမစုကိုနှစ်သိန်းလောက်ပေးနေမယ်အဲ့ဒါလေးကိုဘတ်ဂျက်လေးကန့်သတ်ထားပြီနော်ပရမစုကို5သိန်းပေးလိုက်ဒုတိယစုကို3သိန်းပေးလိုက်တတိယစုကို2သိန်းပေးလိုက်ဆိုအဲမြန်နိုးဆန်ကဥဆောင်ပြီးလောက်တာပါမြန်နိုးဆန်ဥဆောင်ချက်ပါတဲ့တက်တော့ပြိုင်ပွဲလေးပါဟုတ်ဒါကဟိုဘယ်လိုပြောရမလဲဆိုတော့ဟိုအဓိကပေါ့နော်ကျွန်တော်ချစ်တဲ့ပြည်သက်တနိုင်ငံလုံးမှာတချင်းနာတော်နဲ့ပြည်သက်အလုံးတစ်ကမ္ဘာလုံးမှာပေါ့နော်နိုင်ငံခြားမှာလည်းဟာကျွန်တော်တို့ဗမာတွေအများကြီးရှိတာဟုတ်နော်အဲ့ဒါတချင်းနာတော်တဲ့အချိန်မှာကျွန်တော်ကစင်နာအရန်ကိုထားလိုက်တာပေါ့နော်ဘယ်လိုထားသလဲဆိုတော့တချင်းမှာနော်ဟိုဒိုင်တာပေါ့နော်ဒိုင်တာဆိုတော့ကျွန်တော်ဒိုင်တာကောင်းတဲ့ဒိုင်တာဇန်ညွန့်ဆိုတော့ကျွန်တော်ဇန်ညွန့်ကောင်းကောင်းရေးတယ်နောက်ပါ location location ဆိုတော့ကျွန်တော်တိုင်းစတီမာတို့ဟိုအရင်တော့ဆိုနောက်ချိုတိန်ပင်လယ်မာတို့အကုန်လုံးပေါ့နော်ဟိုဟိုအခုဆိုရင်မန်လီသားဝန်ရန်ကုန်တို့ဇီရိုဆိုရင်လည်းတောင်ပိုင်း location အများကြီး location အစပြတော့လက်မဲ့ site ပေါ့နော်ဟိုဟိုမင်းသားမင်းသမီးဆိုလဲဇက်နဲ့လိုက်မဲ့မင်းသားမင်းသမီးကိုကျွန်တော်အပြင်မှန်ခံပြီးရွေးတယ်ကြည့်တော့အဲ့ဒီမှာဘာအတားကျက်ရှိလဲဆိုတော့အဲ့လိုလှုပ်ပြလိုက်တော့ပိတ်သက်ကဟိုကျွန်တော်အလုပ်ပေါ်မှာလေးစားတဲ့ဆိုတော့ပိတ်သက်ကိုသိစေချင်တာပေါ့လေစနစ်တကျ perfect ဖြစ်အောင်ပေါ့နော်ကျွန်တော်ဘက်က perfect ဖြစ်အောင်ချပေးမယ်ပိတ်သက်ကဟိုတုံ့ပြန်တာကတော့သူတို့ရဲ့ဆန္ဒပေါ့နော်အဓိကတော့ပိတ်သက်ကိုကျွန်တော်ကကောင်းကောင်းမွန်မွန်လေးနားထောင်စေချင်တဲ့ဆန္ဒတစ်ခုပါသူကတော့ပြောကြတာပေါ့နော်ဒါလည်းကျွန်တော်ပထမဆုံးဖြေပါမယ်သူကတော့အားကောင်ပတ်စံရှိလို့အဆင်ပြေလို့အဲ့လိုမဟုတ်ပါဘူးကျွန်တော်လည်းပတ်စံတန်ကြီးကိုနားလေတယ်မရှိဆင်းရဲတာဘဝနေတက်လာတယ်အငွေတန်းကြီးကိုနားလေတယ်နော်ဟိုလုံးဝပတ်စံပေါ်လို့လောက်တာမဟုတ်ပါဘူးဒါမှမဟုတ်ကျွန်တော်တို့ဘယ်လိုပဲပြောနေနေကျွန်တော်ကအခုတန်54နှစ်ရှိပြီဟုတ်လားဟိုအတိုင်းတာတစ်ခုထိဒီတချင်းဆိုဘွားဟိုတေချာပေါက်ရက်သွားမှာပဲကိုလုံနိုင်တဲ့အချိန်မှာနော်ဖက်ချက်ကိုကောင်းကောင်းလေးတုံးပြီးတော့နော်တမိုင်းပေါ့နော်ကိုတမိုင်းကိုခြံခဲ့စေချင်တာပေါ့နော်ငွေကြီးရတော့မပြည့်လည်ဘူးမပြည့်လည်ပေမဲ့တစ်ခါတလေဟိုအဆင်ပြေအောင်ပေါ့နော်ကိုစိတ်ပျော်ရှင်မှုတစ်ခုပဲဦးစားပေးအောင်ဟိုဦးစားပေးခြင်းနဲ့ဆန္ဒနဲ့ပေါ့နော်တချို့ဆိုဗျာကျွန်တော်ရန်ကုန်စစ်မှုတပ်ကအားရင်ဒီမှာပြီးတယ်ကိုဗစ် 3 ကိုဗစ်တာလိုက်မှာကျွန်တော်တကယ်အရင်ကြီးတွေအရှင်းအကြီးကိုအရာရှိအရာငန်းဟာလာတကယ်ကိုခက်ပညာတဲ့ကြီးတွေအဲဆုံးပေါင်းဆုံးသွားတာပေါ့နော်ဆုံးသွားတော့အဲ့မှာနည်းနည်းလေးပေါ့ဟိုတန်ဝေကလေးရတာပေါ့နော်ကိုလောက်ချင်တာလေးတော့ငါလောက်ရမယ်မသေးကြဘူးနော်မသေးကြဘူးအနာကက်ဆိုတာဒါကြောင့်လည်းပါပါတယ်ဒီကိုဗစ်တတိယလှိုင်းဖြစ်သွားတော့တကယ်ချင်းတွေဆုံးသွားတဲ့အတွက်ကြောင့်လည်းဒါလေးတွေပေါ့နော်အားကတော့ပျော်ရွှင်အောင်လုပ်မယ်ဒါလေးတွေတော့ပစံတော့ပဲချင်းပြန်ချာချာရမယ်ခုရှိတဲ့ပစံလေးကိုတော့ဟာဒီနေရာလေးကိုဟိုပြိတ်သက်လေနားထောင်ကိုလည်းပျော်ရွှင်အောင်ဆိုပြီးတော့ပေါ့နော်ဒီလေးရွေပြီးတော့အဲကျွန်တော်ငွေရောလူရင်အောက်ပေါ့အဆိုက်ပြီးတုံးနေတာပါဟုတ်ဟုတ်တကယ်တော့ပြိတ်သက်ကြီးကျွန်တော်ကတော့တကယ်ဟိုအစိုးရတရားမဟုတ်ပါဘူးကျွန်တော်စူးစမ်းပါမယ်အမှုပညာကို
သူများယူသွတာနဲ့ကျွန်တော်အစာပေါင်းများစွာယူသွပါတယ်။နော်ပြီးကြထပ်ပြောရင်ကျွန်တော်အမှုပညာကိုအယောင်ဆင်းရှိရှိယူသွတာမဟုတ်ပါဘူး။ကျွန်တော်ဖြူစင်ယူသွစွာယူသွတာပါ။အဲ့တော့ပြည့်တတ်ကိုကြိုက်တဲ့သချင်းလေးတွေ၊အလွမ်းသချင်းလေးတွေ၊အမျိုးသချင်းလေးတွေ၊နော်ခင်မဲ့လိုက်ဖက်မဲ့ dance version လေးတွေပေါ့။အစုံလေးတွေကျွန်တော်ပြည့်တတ်ကြီးကိုဟိုတင်ဆက်နိုင်မှုကျွန်တော်ကြိုးစားနေပါတယ်။ပြည့်တတ်ကြီးကကျွန်တော်ကိုဒီတမကအားပေးဖို့ကျွန်တော်အညွှန်းပြန်ကြားလို့ပါတယ်။ဟုတ်